သစ္စာအနေ36ဖြင့်သမုဒိယသစ္စာအနေ4ဖြင့်မှဒုတိယမြောက်និဒာနတော်အနေတရားတော်ဒီတရားတွေကိုမဟာဇာတိမိဏဆရာတို့ကသိပြီတရားပိုင်ရှင်ဖြစ်တော်မူသောသောလောကသုဒ္ဓံသမေမြတ်စွာဘုရားရှင်ကိုရောမြတ်စီဤဂုဏ်တော်အာယုံပြုပြီးတော့နမောတတ္တလုံးချင်းဖြင့်ဤညာဖြစ်ပြာကတော်လိုက်ကြာမအောင်စုနာในเสร็จ
လောက်ညင်ညင်ထွက်လာတော့ရင်ဒါရောပြီလို့ကိုတပြင်းနဲ့ကိုဆရာနဲ့မို့ညောက်ပြောတယ်ဆိုတူရင်းနဲ့နော်ဒါတန်မှန်သိရမယ်လို့ဆိုရင်တောင်းတာကတင်းနေတဲ့အသိဉာဏ်လေးဆိုတာတို့သူတော်ကောင်းနဲ့မှတ်ထားပါအဲ့တော့ရောပြီဩခန္ဓာကြီးကဒုက္ခသစ္စာလေလို့သိတာကသစ္စာဉာဏ်ဒုက္ခသစ္စာလေလို့သိတာဗာဉာဏ်လေဒါကြီးကဒုက္ခသစ္စာဖြစ်ရတာလေဒုက္ခသစ္စာလို့ဆရာကဟောရတာလေလို့မင်းလို့ရှိရင်ဤခန္ဓာမင်းသိတယ်ဘာလုက္ခတ်လဲဤခန္ဓာမင်းဘာလုက္ခတ်လဲဤခန္ဓာမင်းဘာလုက္ခတ်လဲဤခန္ဓာမင်းဘာလုက္ခတ်လဲဒါကြောင့်ဒီကံတန်ဒီလိုဝိုင်းဝန်းပြီးတော့လောက်သတ်သိသိဖြစ်သိတတ်တဲ့အဖြစ်အပျက်ကိုခံရလို့ချမ်းသာလားဆင်းရဲလားမရှိပါဘူး။ဒါကြောင့်ဒီဘာသက်တာဘာသက်ပါဗျာ။အဲ့ဒီဒုက္ခသက်တာဖြစ်ရတဲ့အချက်အလက်ကိုတိတိကျကျဒုက္ခအလုတ်သဘောကိုပါပိုင်ပိုင်နိုင်တဲ့ဒုက္ခရောက်ဝင်ချစ်ကိုပါသိသွားတဲ့ဉာဏ်ကိုတော့သိတာဉာဏ်ဒီဘာဉာဏ်လဲအဲ့ဒီလောက်ဒီယောဂီတွေရဲ့ဘယ်ဘဝဘယ်ခန္ဓာဘယ်ဒီမှာဘယ်ခန္ဓာရရမိုးသားပြမှာဖြစ်တုံပါနဲ့ဟဲ့နော်ဒါနောက်ဒီစကြဝဠာရဲ့ခန္ဓာကြီးလေးရရနောက်ဆုံးခန္ဓာပိုင်းရဲ့ယောဂီတို့ကြီးတို့ဘာလုပ်ခံရမှာလဲဟုတ်တယ်နေ့စက်ခံရမှာအဲ့တော့ဒါနေ့စက်ခံရမှာလားလို့များအတိတ်ကယောဂီတို့ကြီးတို့သိရတယ်ဒီခန္ဓာမျိုးတောင်းလာရင်အဲ့တော့မသိတော့ဘာလုပ်ခံကြလဲသာသာသောနာသာသာသာပါဠိဆိုရက်ကသစ္စာဘယ်ဘာသစ္စာလဲသမုဒိယတာသမုဒိယသစ္စာတိနိဗ္ဗာန်တသစ္စာဝတ္တုတကမောဟောတကုဏဉ္ဇံတယမသက်အမြဲသိအပ်ဆောင်နေတတ်တဲ့အမြဲသဘောအတိကလာထောက်ထောက်ကြည့်ရင်သာဖြစ်အဘုဒ္ဓရလည်းကဘာသစ္စာလဲအဘုဒ္ဓရလည်းကဘာသစ္စာလဲဒုက္ခသစ္စာသူများကပြေးလိုက်တာတဏှာကပြေးလိုက်တာခန္ဓာသစ္စာဘာသစ္စာခန္ဓာနင်ပြေးမဲ့ကြောင်သူများတဲ့ငါဒုက္ခသစ္စာတွေပြေးမှာလားလို့စိတ်ကအမှန်တိုင်းပြည့်ရတာပြည့်ရပါဘူးဗျာပြည့်ရဘူးလားဘူးလို့ပြည့်ရပါဘူးဗျာဒီကနေ့ရရအောင်လုပ်ခဲ့တာကဘုရားသစ္စာပြည့်ရပါဘူးဗျာဒီရလားအကြောင်းတရားလားသစ္စာလေ။ဘာသာတော်ကသိရတဲ့ကြောင့်လား။သိရတာပါဗျာ။အဲ့တော့စိတ်ကသိရချောင်းဥစ္စာသစ္စာဝိသနာကောင်းတော့ပြီလို့ခဲ့လို့ဒီကနေ့ခန္ဓာနာပါးဘာသစ္စာရ။ခန္ဓာကူလားသိရချူလားရ။သိရပါဗျာ။ဘုလိုရလားအကြောင်းရောက်အကျိုးပေါ်လာတာ။သိရပါဗျာ။အကြောင်းဒီသိတာ။ကျိုးဒီတော့ပါ။ပေါင်းလိုက်တော့သိတာတော့ပါ။ယောအတိတ်သမုပ္ပါဒံပတ္တိကဓမ္မပတ္တိယောဓမ္မပတ္တိသောနံပတ္တိပါတိတော်အရှင်ဘုဂတိပတိစ္စသမုပ္ပါဒဘုတိသောဘဝတိသစ္စာဘုတိအရှင်ဘုဂတိသစ္စာဘုပ္ပန္နံတိသောဘဝတိပါတိတော်ပညာရှိစိတ်ဖြစ်ပြီးအခန္ဓာရာဒီဝရာတိဟောတော်မူပဋိစ္စသမုပ္ပါဒနားလည်ရင်သာတိနေသစ္စာကိုပိုင်ပိုင်နိုင်တဲ့သူစားကြနားတဲ့သိရှိအပ်သောပုဂ္ဂိုလ်ကိုအရိယာဖြစ်နေတဲ့ပညာရှင်အဖြစ်ကြီးတွေဘုရားဟောတာလေဘုရားဟောတာနော်အဲ့တော့ဒုက္ခသစ္စာဒုက္ခသစ္စာမှပိုင်ပိုင်နိုင်တဲ့ဉာဏ်ရုပ်လို့ဘယ်ဘဝကခန္ဓာဉာဏ်ဒုက္ခသစ္စာကိုရမှာပါလားသူများသိရလို့ရှိရင်လေဟောတဏှာရဲ့နေဟာလေးငါ့ကိုဘဝတိုင်းဘဝတိုင်းဩဇေသောနာဇေသောသိဇေသောအဖြစ်သိခံသည်ဘေးဒီနှိမ့်ဆက်ခံရမယ်ဘေးဒီအသိတတ်တဲ့ဘေးဒီခလာဘူးချွတ်ခံရမယ်ဘေးဒီဒီကဘေးရာသာတော်ပါဆောရာတော်ပါမနောတာတော်ပါအမနတာတော်ပါအတိတော်ပါဘုကတော်ပါသီတာတာတော်ပါသံဃာတော်ပါသံဃာတော်ပါသံဃာတော်ပါရဏဗဒရောဂတောဝအာတ္တမတောဝအာတ္တတိတောဝအာတ္တပုရိတတောဝသာဒဟတိအတ္တမိကဂောဏံကုရယံကမဏိသဗ္ဗတိတိတောဝတောဝတောဝဒီတောဝကဘာလဲဒီနိလိနေငါ့ကို
บีอะป้องยามอูตะเนเนซะบูบาตะนาบูตะนาครับชิซันดิตะนาโอเยเยติมอกเยวะโลกะบุตุเยซุมอกวาชิซันอเนกะกะตินันดาระกะนะเวตัมภะไนติจังกะหะนะระโกนิมันโตทุกขะทาติปุณะปุณะทุกขะทาติไอ้ทุกข์ขึ้นมาคุณนางคุณนายเนี่ยขณะนั้นทุกข์นี่ชัดๆๆขึ้นมาเนาะขณะขณะนี้จะกายได้ขณะขณะอารมณ์จะกายได้ขณะขณะจะสิกายได้ทําให้มวยจะตายเพราะน่ะบะลาวเนี่ยบะลาวเนี่ยบะลาวอยู่ๆก็อยู่อ่ะบะลาวตุ๊ดๆเสียเทวะเนี่ยบะลาวเป็นชื่อสุดิมั้ยเนี่ยอวยแทนเนี่ยบะลาวเป็นทุกข์ก็มีตาดิมั้ยเนี่ยอาจารย์ก็ต้องเอาหมดเวลาไปช่วยไปช่วยเนี่ยตอนนั้นทุกข์อ๋อช่วยสิมวยสิปิ้วสุสิเนี่ยเนี่ยล่ะเนี่ยครับครับเอาไก่ได้ครับไปนานเลยนะเนี่ยโอ้ยล่ะดิทุกข์ไอ้ทุกข์อ่ะไปไล่ได้ครับเนี่ยจะทุกข์ไอ้ทุกข์อ่ะไปไล่ได้ครับทุกข์ตันติคุณคุณกะหะกะระกะนิโชติคุณกิหังนะกะหะนี่ท่านขันธ์ท่านนี้ขันธ์ท่านนี้ล่ะดีทุกข์ขันธ์ท่านนี้สอบไปเลยเนี่ยเสร็จเลยมาที่นี้กะหะกะระเตชะนี่ไอ้ท่านมาเนี่ยนี่ก็ท่านทุกข์ท่านนี้ก็สอบไปได้ก็มาที่นี้กะหะกะระเตชะนี่คุณะเจหังนะกะนี้นี่ง่านะนี่นะกะนี้ทุกข์ขันธ์ท่านนี้เนี่ยสอบไปเลยสิคุณเนี่ยนี่ทําไมไม่รู้เนี่ยนี่แหละพอที่ได้นี่แหละอยากดีนี่แหละวันนี้พอดีนี่แหละที่ยกมาพอดีมากุติเนี่ยนานๆไอ้ตัวนี้ก็ไม่รู้สึกนะรู้มั้ยครับยกให้ตู้เยอะต้องหมดปุณณะนิรันดรติตัปปะนิพพานทุกขะตัตตะกะหะกุจังนิกตังวิเตนกาลกตังสังขังตนนานังขยะเมตตานะสุตนาโดราเนี่ยพ่อไอ้ไหนจะต้องรู้ดีย้อนให้ก็อยู่มุ่งแต่มาตนาสุเนลูจินะตะกิโพลามิยะเนนะตะกิโพลามิโพอาภิจิตาภิจิโพอาสุจิตาโลจิลูจินยะติภิจิโกลูจินะปะกานะลูจินะนามินลูจินะภาวะลูจินะไตยันลูจินะยินดีละละบาลีรู้จินเนสาเรติรู้จินเนวรุยาติรู้จินเนหรอรู้จินามะนะนะชาวะตะนานะเนตะนานะรู้จินโออะตองเตอะกองโนยะมุยะมุยะโหสุระมะมะชายาละชายาละอายะระนายาละรู้จินชิยะละชิยะโอเตชิยะปะดุเนร้องหลอกมิชาแล้วก็ออกมาสารีมันเนี่ยก็ได้บอกกันนี่ฮะมันเนี่ยอายุขนาดเท่าโหตมุริยะกันตมุริยะในใจอายุขนาดเท่าทุกข์ก็ทุกข์กันหมดตะคุมันกันตะยังแม้แต่อเนกสิทธิ์ก็เนี่ยสีมุตึงติดกันเนี่ยพอดีแล้วก็หึมีอย่างอย่างก็สิโอ้ยอะไรยาได้ที่ผมไม่ค่อยได้ไปเต็มปีทาปุญญาละตนาရအောင်ရှာပေးရတယ်ရတဲ့သိသိသိကြရတယ်ဒါကြောင့်ကျေးဇူးရှင်မဟာကဏ္ဍဆောင်ရဲ့ဆက်ဆက်တာပေါ့ငါရတရားဤကဘာတဏ္ဍောသုတိတဏ္ဍဆေယမနေတာဝိရှာဆေယတိယာတိဥစ္စာရှိသူကသုပါသွားရတိတကယ်ရေတကယ်ဒီတိတတမကယ်ဒီမြတ်ကမြတ်ရအောင်ရှာရတော့လည်းတဏ္ဍရှာတာနော်ဉာဏ်နဲ့သိဥစ္စာတွေကတော့သူပါ၏လို့ရှင်နမရရအောင်ရှာရကကာမတဏ္ဍာဟဲ့မရရအောင်ရှာရကကာမတဏ္ဍာရလာတဲ့ဒီလိုသားတွေထွေးပြီးပတ်ပတ်ကြည့်ရရနောဖေရာကဘဝတဏ္ဍာပါတဏ္ဍာရဲ့ဘဝတဏ္ဍာဆုံးသတ်ပြမော်တယ်အောက်ပြီးဆိုတဲ့ကတည်းကဒါကြီးပြီမသုံးချင်မှာမသိချင်မှာမသိချင်မှာဖြစ်လာတာကဒီဘဝတဏ္ဍာတဏ္ဍာပဲတဲ့မရရအောင်ဆရာကမရလာတဲ့ဒီလိုကကိုသွေးပိုင်သိသိကြတာကဟောအောင်မှန်ဆုံးပြမောတယ်အောက်ပြီးဆိုတဲ့အခါကျတော့
某位姐妈或者弟姐妈姑姑是顺便来讲啊，真的不能讲哎，真的好，啊。下的是那个你家难做都下不了的都搞不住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 后来西的两天最后在这里来的呀我的水我的水都给我要要不再给我要要后来我记得给我要要不就给我要要不要都没有说的那个给我要要还没有给我要要要不要就干嘛怎么样我的烂了咱们这些大家年老年纪来年多年过去所以没办法就是我们的水发上火就很有问题为哪里不来没办法就是我们来下单我们应该是年下的就很累后来对不对我就听说他就骂了一下他干年老年纪来年他跟他年年老年纪来年过去过万年老大的他就干下的他要我们那个下的男人不愿的小心不小不会来的，嗯，没有啊，说你不来抢过来的，下来的，他讲，顾客上来顾客的，好久呀，嗯，就比你有理，会啦，我把我起码没来着都关心，他说起码我家里头平民那种配备房哦，我东阳的那里，啊，工作干嘛呢？这样啊，在那做配备房哦，什么配备房是，多好的那个来，比这那边嘛，起码我做个努力。我这么上来了，都拿起一个，都往那个，非嘛我们非来下的下来，都丢了，都给你点搞问题，啊，这妈妈非不丢了，宝贝，非没丢了，啊，有人管，别人管，还有，检查不力，闹得力，非没的管，不在那国门嘛，就还要哪里？那是你不能不能的，做那么多的，我人家虽然帮忙你搞的，做那么多也是我管的公司，啊，都靠我养着，哎，你弄啥嘞？啊，你弄啥嘞？现在弄，过年时候，哎，你到哪里啊？帮你娘给你弄，姑娘的，好高兴啊！我姑娘家公司的嘛是到哪里啊？好些哪里？现在老板干什么的？对面楼上买了一家店呢，右面楼上买了一家店呢，这两个是哪两个多的比较的？对呀，就在这块的还挂着挂，挂在哪里？真厉害！看，对了，哪两个就在那？哎，谁家的爷爷呢？背都有都在哪里？对了。那我们这三年呀，现在啊，不能干，我就是说，啊，全当花心的。你那表达好的，我就是说，我来表达好。这些人来了，啊，真是来了，露一下。哎，那我要是说，那来看到吗？都看一个没看到，我来了，我就是说，你在哪里？好在哪里？这些人来了，如果钱来的，就叫他在哪里？他们之前来不来看的呀？不会哪里？都进来了，两个老家里要开家的了，所以就培养起不少年轻。那我最不希望那种文学家，更要一三表不得了目的的去做。而且嘛，你把我听回来了，暖小暖这样，不暖暖小暖这样不对。暖你这里叫，明年过年再来穿多啊。暖你这里叫。我那个头发交开了，哪个交开嘛？我还不会的。木原来交，你不来交，嗯，我交不出去。等哪个出来的哩？来吧，你了。你看那我有钱，你懂吗？来吧，过来。你不想来，看嘞。木原来嘞，啊，咱家也看得见嘞，看嘞。嗯，你就看一看呀。不都叫是吗罗杰雷都看见了我的妈呀罗杰雷都看到了都发帮助完了都是不是吗都没有了他们哪里来不没有我一救人不没有了
ဲ့ရင်ခရီးရတာမင်းတို့ရသူသာဝိနေကြီးမှာလေဆက်တာချက်သူမေးမှာကဘာလဲလို့ဒုက္ခဝိတုဒုက္ခသကုမကျန်တရားနဲ့အမြဲတည်းရဆံနေကြတဲ့ဘောမွားကြောင့်ကိုကြည့်ပြီနေမူတဲ့ဒုက္ခခံတယ်မုရလည်းဒုက္ခခံတယ်အစာနဲ့လည်းဒုက္ခခံတယ်ဒုက္ခခံတယ်ဘာသာဘာသာခံနေတာရှာရတာရှာရဒီကြတယ်နွားတွေကပြောင်းနွားပြောင်းတော့စိတ်တည်းနဲ့ညစ်စိတ်သာကိုယ်စင်ရဲ့ခြင်းစိတ်ရဲ့ကြည်ပြရပြီဘုသူကြောင့်ယောဂီတို့လည်းသာလီကသမေသသမေကလေးကလည်းကြောင့်စီဝါရေးကတက်သွားလို့ကြာသွားလို့ဒီလောကတွေဆုံးရှုံးသွားရတာနဲ့သာသမီတို့အမွေကကိုယ်လေးကအိမ်ဝတ်ကပိုးလေးကယူတော့ယာမားချလိုက်တာဒီကြာကိုတော့လိုက်ရတယ်သုံးမလိုက်လို့ပြုံးမလိုက်လို့အမလေးငါ့ဘဝလေးတော့ကတ္တလုံးရထားတယ်ကတ္တလုံးမွေးတဲ့တရားကျက်ကမတတဲ့နဲ့ရတာသာတယ်လို့ဒီလံသာမီးချင်းသာပါတယ်ပြေနာနေတဲ့ပြီးတော့ဟိုလေးဒီရင်သူညာွက်ဟင်သာမီးကလည်းမိဘနဲ့ပတ်တယ်ကာဠိငါဘာရကမာဓုကရကပိဓုကရကကာဠိထိုက်ရုပ်တည်းချင်တော့ဒီလံဘလို့ရုပ်မှန်နိုင်တဲ့တရားသာသာရဲ့ဝိနကတဏမိမိရဲ့ဝိနကတဏကိုအမေကိုပြန်ဖေးရတာဒီလေအမေကိုရအောင်သွေးရတာဒီပဲအမေတို့သားတို့ဘာမှပြောမသမီးတို့သားတို့ရဲ့နှလုံးသားကဆက်တာမှတ်လူချင်းလိုက်တာလှချင်းလိုက်တာစားနေလိုက်တာသူများနဲ့ဇန်တူဟာကိုမှကိုရှိတာတည်းတည်းရောင်ရဲ့နိုင်ငံသားတွေရှိဘူး။တန်ကျုပ်ဒီသာတည်းဒီသာတည်းမင်္ဂလာတရားတော်ပြန်နေမဖြစ်ပြန်ဘူး။တောကတက်လာ။တက်တော်လေးရောင်။မိလာကလည်းအောင်မဲ့ဒုက္ခတွေ့ရပဲသတိပြောက်ပြင်းပြတ်ပွဲရအောင်ပြေးရတာ။နည်းနည်းယုံကံလာမှာပြည့်။ကိုင်းကတဏ္ဍာကတော့တောက်တယ်ငါမပြင်းနဲ့။တဏ္ဍာကလည်းချက်တိုင်းဖြစ်။ကိုမန်းကမသိဘူး။ကိုယ်တည်းကမသိဘူးဝိညာဉ်ကတဏှာကနေပြီးတော့မှမြင်တိုင်းလူတွေကြားတိုင်းလူတွေတန်တိုင်းလူတွေစားတယ်လို့ရှင်သကုရူဝိနာကာမတာရာကပုက္ခပုက္ခနေပြီသူများဝတ်ထားတဲ့အသင်္ကလေးတွေဟမ်သူများကောက်ထားတဲ့အသင်္ကလေးတွေသူများစီးနေတဲ့ဆိုင်ကလေးတွေကြည့်ကြောသူများစားတယ်ဝတ်ချင်တယ်စားတယ်စီးတယ်ဘယ်သူတို့တဏှာအဲ့ဒီကနေပြီးတော့မဖြစ်လားတဏှာကဝိဇ္ဇာသာတင်သိရလာတဲ့အခါကျတော့မစားရမနေနိုင်တာကဥပါဒဏ်။စားရအောင်လို့ရံခံထုတ်လိုက်တာကကာမတောပါ။အကြောင်းပါဖြစ်။တပ်ပမေးရဲ့မှတ်တာ။အာလုံးတို့ဘလုံးတွေကမြင်ရလို့ပါ။တွတ်သွားလိုက်ပျက်စီးနေတဲ့ကလေးတွေများလို့ရင်နာလို့ထောတာလေ။ဘုန်းကြီးရဲ့ဒီမာလေးတွေ၊ဘုန်းကြီးရဲ့သမီးလေးတွေ၊ဘုန်းကြီးရဲ့သားလေးတွေကဖြစ်နေကြတယ်။ဝိနေကတက်တာ။တပ်မိရဲကိုတင်းစရလို့တကြီးသားကြီးနဲ့စိတ်တော်မလဲကောင်းရှင်မယနာလည်းအပြည့်ရှိတယ်။တကယ်ကိုလည်းချမ်းသာတယ်ကောင်။တပ်မိရဲကိုဖတ်တဲ့ကလေးကိုနေဆိုင်ကိုကိုကြီးတပ်မူထားတယ်နော်။ချမ်းသာတလား၃ပြည်၅ပြည်ဆက်ပြောအောင်မင်းဟမ်ပြောပါတော့ပါမပြောတော့ပါမပြောတော့ပါဘူးဘယ်သူကထုတ်လိုက်လဲစားချင်အောင်လဲဝါချင်အောင်လဲစားချင်အောင်လဲဟမ်ဘယ်သူလဲဘယ်လိုရှင်းမှလဲမတူတင်လားဟမ်အမေအမေရွှေရာလေးဘဝပြည့်ပြီမခံနာပါဘူးအဲ့လိုမခံနာပါဘူးဘဝကိုတန်ဖိုးရှိအောင်နေရာကောင်းမလားမသိပါဘူးဒီလိုတွေကိုဘဝကိုတန်ဖိုးရှိအောင်နေရာကောင်းမသိဘူးဟောကောင်းရဲ့လားဘယ်သူရုပ်ပါလားအဲ့ဒီလိုမလိုက်နဲ့သူ့လိုလိုက်ဘာဖြစ်လဲ
ဟုတ်တူလည်းလိုပဲဘဝဖြစ်နေကြတာလေလက်များကြီးပွေဟုတ်လားဟင်ဖာတို့ကဖာတို့ကပဲဟုတ်တယ်ဟုတ်ကဲ့ဆက်တော့ကိုရှိတယ်ရှင်မင်းရဲ့ဆက်တော့ရှိအမားဆက်တော့ရှိအမားဆိုရင်ကိုယ်တိုင်တော်လို့ဆိုတော့တာကြီးပေါ့ဘဝဆက်တော့ကိုယ်တိုင်ကျွန်မဆက်တော့ရှိမှတ်ခံအောင်ဗျာအဲ့ဒါကကိုယ်ကလူသားကိုယ်ကတဏှာမဟုတ်ဘူးကွာ။ဒါကလည်းပြည်ရဲ့ကောင်းကြီးကိုမြင်ပြီးတော့သတ္တုပိဏနာဝတာဘုရားကပုံသာဝိသယတိ။ပြည်ရဲ့ကောင်းရဲ့အစိယုပ္ပကာယလေးကိုမြင်နေပြီးတော့တတ္တရှိအမှန်ရဲ့နှလုံးသားထဲမှာဒိဋ္ဌိလည်းနတ်လို့ခေါ်ဆိုရတဲ့ဘုရားကပုံသာဝိသယတိတဏှာကလေးဝိလာတဏှာကလေးဝိလာဆိုတော့မှာຢາກາສິດນະມີຢາກຢູ່ຊື່ແລະຍາກຫນ້າບໍ່ໂຕມັນແລ້ວແລ້ວແລ້ວນະເດຍຊິມີຫນ້າຊິປ ્યો ໄລແລ້ວກ້ອງແຍກຄັນມາທີ່ໂກຍີຢູ່ວ່າໂກລະນີ້ກາແນ່ນີ້ແກ່ກ້ອງນີ້ອະປິນາຊິທີ່ໂຕນີ້ລະຈໍໂຕມັນມາຊ່ວຍກວດແທ້နောက်သေးွက်တယ်ရွှေွက်ဝင်ွက်နောက်တစ်ခွက်ကျခြေွက်ဆေးရတာဒီဆေးနဲ့ခွက်အပြောင်းလာရွှေွက်ရဝင်ွက်ရခြေွက်ဘို့ဘို့ဘို့လို့ခေါ်လိုက်တဲ့အခါကြားရရင်ပဲဟိုတက်တော့ချိန်တော့ငယ်သွားလို့ပဲဘို့ရဲ့ဒီဆေးလေးပြောက်ချင်တယ်မှာဟာကုတ်ဘို့ဘို့ဘယ်နဲ့ท่านตดตพ่อยาละโตท่านตดตกว่าดีพ่อยาติงวยกว่าไปไหนแค่ละนี่ต้องจิออกเป็นอะไรนะท่านตดตปาไปกว่านี้พ่อท่านจีกว่าไปไหนพ่อต้องจิออกพ่อมาแน่พ่อมาแน่เอาพ่อยาหนีนี่แหละพ่อเนี่ยพี่พ่อนี่หนีนี่แหละพี่แค่โผล่เยมันแหละโผล่มาคุ้มมาทีเลยล่ะท่านตกก็เลยอ่ะไอ้เจ้าผู้หญิงซีกว่าตาจ้องมาท่านตกตบไปเออนะก็อยู่ในจี้อ่ะแช่ไม่ช่างแล้วก็ดูได้ครับครับแล้วสิအကုန်လုံးအရှိတ်အဝဲအကျိုးနဲ့တော့မတူဘူး။ဒုက္ခတာသမုဒိယတာသမုဒိယတာဒီနိဒာနတော့ဒုက္ခဝိဒုက္ခမဟုတ်ဘူး။တခုမှပြန်ပြန်ဆက်ဆက်အပြည့်အစုံအကောင်းနေတတ်တဲ့အနေနဲ့ဝတိတကောင်။ဟုတ်မကြည့်။ကြောက်လိုက်တာမွားနေဖက်ရှာ။ဖက်ရှာနိဒာနတူ။ဘာကစားဒီကလည်းနဲ့မှတ်ခဲ့တယ်။ဘုရားစာခိုင်းလိုက်တာ။ဘုရားရှာခိုင်းတာဘုရားဒီဘုရားခါဟဲ့သူပေးကြတယ်ကောင်းပါဗျာ။ဘယ်ဟုကပါ့။ဘယ်ဟာမတုကမှာ။ဟင်ဘဝဟဲ့ဝဲရောကောက်ဟဲ့ကောက်မသိနဲ့။ရောင်းဟဲ့ကတော့ပြီလာ။လူအခါအကျိုးကျလို့ဒီဘဝလာနေ။ဟုတ်လား။သင်္ခါရဒီကြရကုန်ပြီခုလိုက်လက်ပြင်ပြတယ်ကြာတင်လိုက်တဲ့ကုန်ကိုရမရှိရသေးတော့ဟမ်အန်ဒီဒီမာနေတာခုလိုက်ကြီးဟဲ့ဟုတ်လားပူလာတဲ့ကုန်ကြီးကိုရောက်ပြီတော့မှဒီပဋိဆာလေးဘယ်သူကလဲသူလည်းပြတ်တယ်သူတို့ကကုန်တို့ပဲဟုတ်လားတယောက်နဲ့တယောက်တောက်နေတော့ပြတော့နောက်ကြီးနေချတယ်ကုန်ကြီးပြန်ပြန်လာတော့ဘယ်သူတို့นี่แค่มาปาจริงดิครับครับพ่อเนี่ยตุ๊ดแต่งาปาดิแท้ตะเนี่ยตัวกูเนาะตาแล้วมาปาดิกาตาอาจารย์นี่เต็มมาไว้เลยด้วยด้วยอะไรก็ว่าได้ตะกะแล้วอเปียงนี่ก็ได้ชื่อตะกะแล้วเต็มสาเนาะตัวเนี่ยมาเนี่ยเนาะโหชาดีชาแลชาสาลงน่ะชาสาลงน่ะตินาอุปาทานกันแลชาဟာရီခန္ဓာဝိသံပြီးတော့ဟာရီကံသက္ကာမှုရကံဖြစ်တ
再下海呢，你可能在哪里这个地点就下海，下不你找不着，那还是没有找不着，要哪里改造吗？你哪里没没不敢去做这边，你看你不用敢吵吵飞飞滴滴这路去找那我来再走，谢谢你啊，谢谢你啊，你别走上车保护啊，现在我们昨天过年给娘亲家屋打牌呀，都都敢当牌，来当，我当呀，你当呀，当不当呀？来，我话要红灯，咱俩不咯？过个三年，我当呀，你当呀？过个谁？后来呢？陈三龙，他本来在过过来，你进来就出来呢。他真不过去吧？怎么当王了？这是因为你长满了，我被人长满他花了，不断了。那那个，他那个那个，他那个老板，他那个嘞，我这水没浇，我来没浇，我一直都浇了。他想弄个不少钱呀，心疼钱不该有的钱，他长满超大，大家嘞。今天你飞吧飞吧，就刚飞上来不多。你飞吧地拉地里的能来讲了，地里的地能来讲了，那没得钱，啊，当年出来的，嗯，啊，当年出来我现在干嘛去了？对，嘿，跟那叫啥子老三，真难为他，都把我们都给交给了老三再见，哎，他们叫我们出去。有业大姑娘送进你的表达的不表达那样的人都按照那样的把跳舞那样的都无力量的当时会呢他们今天说什么这些人给老天啊这边的五年五年的追老天啊我当然的话当然看看了十年五年的追就那个你记得刷刷塞嘛让他等啊快拿就能压上的边就不来了啥这个地方呢怎么定啥这个地方呢我们不能靠不一定哪里过来吧那就那就忘记了高位长但没有不能靠我们三个今天当了的你看看那么多年了呢这一点就是这样慢慢的了摸了摸门了没门了就在摸就在摸这个嘛不明白了你不一样的天天让你听完这样的确定下来当年来的这不理下来当年来的前年下来的微微呢兄弟啊当时的那不忘了这样来的今天不敢来的你要来了什么来的什么样的人什么样的人哎妈的好地方是你哪里他们哪里天方哪里松干在这哪里住在这里去了哪里哪里松干起来了我把我的来也中间松干出来了但那天你来你干嘛的哦什么样的那天你来就是啥的来一模的来也那天你来我都认为一千年对对对对什么样的马路松干在这里不买就在这些就比如妈妈咯地上没不接的可是路没家人啊人家要你就比如也不明白你还没不看样这个家后来不来不来后来呢我真谁不梦不错反正
နဲ့ဘယ်လိုလဲ။ဟမ်ဟောအေးအေးဘာအတန်တော်ဝင်လို့မရှာဘူး။ဟမ်ဟမ်စင်သာရှာလဲကြည့်ရတယ်နော်။အမှောက်လဲ။ခါလိုက်တော့ခါလိုက်လေဘသူ့လိုလိုက်ရတာ။ကုတ္တစီရပြောတယ်ဒီသစ္စာနဲ့ငယ်ရက်ကနာမည်မထူးပြအောင်ပြုတယ်မဖြစ်ပါဘူး။ဒါအိမ်ကဘုန်းကြီးတို့ဒါလေးပြည်ရတယ်။ဘုန်းကြီးတို့အမရပုရမအနာပုရကိုဗျာဆရာဆရာကြီးရဲ့တပည့်တွေကဟောတယ်။ဘုန်းကြီးတရားဟောတယ်။ဘုန်းကြီးတွေပါလေဆရာသူ့ကိုယ်တွေတို့နားချပါလိမ့်။တရားကြတဲ့အခါတော့မုတ်ကုတ်ကတို့ခင်လာရဲ့အဲ့ဒီဒီဗျာကြီးကကအပြုရှိတစ်တိုက်ပါလိမ့်ဆိုမှဘုန်းကြီးဟောပေါ့ကတ်ချင်လို့ဆိုတော့စူပေါင်းလာကတ်ကတ်တဲ့ကားတော့ဒါနဲ့အဲ့ဒီမှာသူ့တဲ့အရင်ရောက်နေတယ်ဒီကလေးတို့လည်းနေတယ်မိသားစုတွေလည်းရောက်တယ်အဲ့ဒါဘုန်းကြီးပြောတာပါလေဟောသတ္တဟတိနဲ့ဒုတိယပိုင်းနဲ့ဘာလဲကနမောဆုလေးလေးဒီပေါ်မှာဖြစ်နေတယ်မကတော့ကြောက်နေတာဟောဘုန်းကြီးကအဲ့ဒါလို့ပြောတာကျောင်းလာတော့ဆုံးကတ်တဲ့ခံတယ်တော့အဲ့မှာဘုန်းကြီးကပြောတာအေးပေါ်လေးသာသမီတွေဆိုတဲ့ရေပြန်တော့သာသမီတွေရဲ့သူ့လူကြီးကတောက်ချဖို့ခိုင်းမှာပေါ့အင်းရဲ့ဆွေလေးတွေပေါ်မှာဖြစ်နေတာတက်ပေါ်လေအဲ့ဒီလိုက်တဲ့ကြီးရဲ့စကားလုံးပြောပြောတော့မိမကိုကျေးဇူးဆက်သွားတယ်ပြောပြောတော့ကျွန်တော်ပြန်သွားရဲ့ဖောက်ရည်ကတော့ခချစ်တန်းဒီလိုကြီးသာသမီတွေကျွန်တော်လည်းတရားလေးပြီးလူတွေကလည်းတရားပြီးလို့ရတာလည်းတရားပြီးလို့ကလေးတွေကိုလည်းလေးလေးမမရေရေကြီးကြီးလေးနဲ့တမတယ်လို့ကလေးတွေကလည်းဘာလာတရားလေးလိုက်ချလို့ဒီမိုင်းကြီးကိုချစ်သမဟုတ်ကလောင်ရသူတို့ကဒီကြည့်ကြတော့လေလာတော့ဘုရားဘုရားအကုန်မနဲ့သိတာအပြုံမနဲ့သိတာသူကအပြုံကြီးတယ်ဘုရားအဲ့ဒါလည်းဘုရားသုတ်ကြရင်ဘာပြောတယ်မှန်းသခွန်းနဲ့တက်တာမဟုတ်ဘူးနော်ပုတ်ထွက်သွားတာလေနောက်ရသူ့မိသားသူ့ကလားနားတော့မဟုတ်ဘူးပါလေဘာပြောတယ်မှန်းအရှင်ဘုရားကသူတို့ကိုကြည့်တော့နောင်သားရနေတာကာဟာဟောကာကျက်ကျက်လေးနဲ့ဝေးတယ်ဟာလားကိုယ့်အမေကဘာဒီရဲ့ကြဘာကြံချင်မှမသိဖြစ်ပါလားအေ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 းအဲ့တော့ရှင်များကမှတော့အေးအေးစစ်စစ်ပြေလိုက်ရတာဒီလိုမှကတော့ဟမ်စနီးကသူအမေကသူတတော်မှအယူချမှာမပါဘူးဗျာအဲ့တော့တပည့်တော်ဗျာသင်္ကောင်းကိုပြပါထားရတယ်သူစိတ်ကမှမကောင်းကောင်းစားရလို့ရှိကောင်းပါရဲ့ဘုရားငါငါဝင်မယ်တရားဥပ္ပံပါလို့နော်အခုလောကောင်းလေးတရားဖို့ကြာငါငါဝင်မယ်တရားဥပ္ပံပါလို့နော်ပရိယတိတယ်မို့ပရိပတိတယ်မို့ဒါနဲ့သူတော်တာကိုယ်ကရှိတယ်မှာကျွန်မလေးဘာတော်တယ်လဲပုံမှန်ကဝိရဝတ္တရတယ်တန်ခါဝိရဝတ္တလေးသူတဲ့ကြောင့်ဝိရဝတ္တလေးသေနာကနာဝတ္တေကိုကျုပ်နေလို့လေပရိယတိပါလို့ဆိုတယ်ဟုတ်လားကလောင်းနဲ့လေငါနေတာစာရံတော်လေးကနေဘာဖြစ်လာလဲစာရံတော်ကနေရတာဒီအချင်းချင်းကအင်းသားရှိတယ်အလုံးမတက်ခက်ခက်တော့လာနေရပါတယ်ဒါပေမဲ့ဝိညာဉ်ကတက်တာမင်းကတော့ချမ်းသာလို့ခဏကလေးမင်းကတော့သင်္ခါလို့မင်းရဲ့ကလေးတွေနဲ့မင်းရဲ့သတိပညာကတော့နွားတစ်ဖက်လက်တစ်ဖက်နဲ့ဘယ်လိုတို့ခဲ့ရမလဲဟမ်ချက်ချက်ဆက်ကဟိုက်တက်တာကဝိသိကျအောင်မင်းတင်ငါမရလေးဘူးလားမင်းစမခါလေးဘူးလားဟောဟောပြီးကွာဟောတာကားနဲ့ပါတယ်လားအင်္ဂလိပ်သတိမရကတိသားနဲ့ကွာလေကဘုန်းကြီးတတိယပြီဩငါများမရှိနွားလေးများချောင်းမှာပါလေကနာကောင်းကောင်းကိုအေးချင်တဲ့လူနေနိုင်ရလားအကြောင်းတို့လည်းဥက္ကိတာလေးပြန်ပြေးရတာလေကိုတက်စင်ဟုတ်လားခဏခဏအိမ်ပြန်ပြန်ပြရမနေ့ကခါရဆွတ်ဆွတ်ထားလေကြောင့်ဟင်ပြန်ရလေးကသွားပြေးခိုင်းတော့အခုလည်းကြည့်တယ်တကတကောက်ဝယ်ထွက်နေတယ်လူတော်တော်ဘာလို့ထွက်ပါလဲကန်လူကထွက်ခိုင်းလာဒီလောက်အေးအေးချမ်းချမ်းလေးဒီမှာသွားဖို့မသိချင်ဘူးဟင်တဏ္ဍာကဟောကလေကူကန်ထားဦးမွားနမဖွားနဲ့လည်းဟုတ်ဖတ်မရရဲ့အသက်ကိုခံဖို့ဖတ်ပါကပြည်ရဆောကခံနိုင်အောင်ပဲသူကခံနိုင်တယ်ကဲဘုလားဘုရားရှင်တို့တရားကြီးတွေဒီတရားငါများတို့ကတောင်းစားမရရရရှိတော့ဟင်ဟင်သ
တဝေသာဘုရားကြံပြီးတော့စဉ်းစားမရှိရန်တိုက်ပြီးတဲ့လိုမဟုတ်ဘူးလားဒီပုဂ္ဂိုလ်ကဒီရန်တိုက်ပြီးတော့ရဖြစ်မယ်ဒီပုဂ္ဂိုလ်ဖိတ်တာဖိတ်တာဟမ်တခါလေးများပြောလိုက်ပြီးသူကပြုတ်ပြင်းသွားဒီတရားကနာနိုင်ကိုသူကပြောနေတယ်ဘုရားကြီးကအမလေးသိချင်ဒီတရားနိုင်ကြလို့တော်တော်ချစ်တဲ့ကောင်ပေါ့ဘုရားမင်းမင်းပါလေဒီတော်တော်ချစ်တဲ့ကောင်ပေါ့တယ်ဘုရားဟမ်တော်တော်နဲ့သိကျင်နဲ့သပိတ်ကိုတွေ့ပြင်းနှွေးတာရှာတို့သိကြလို့ရှိတယ်နော်တော်တော်နဲ့သိကျင်နဲ့သပိတ်ကိုတွေ့ပြင်းနှွေးတာရှာတို့ဟိုတောင်ချေသတိချက်တယ်မင်းလိုက်ခဲ့တော့နောက်ဆုံးကျတော့သူကဘယ်သွားတာတွေးမှမပြောချင်ဘူးဒီကံကယောဂီဟုတ်မှာဝင်လာတယ်ဟုတ်မှာလေအမလေးချိန်တာဝင်လာတော့လည်းတယောက်နဲ့စကားဝင်လာလားအထော်ကြီးနဲ့ဘာသာတရားဟမ်နိမ့်တာဝင်ဆန်တာတော့မှတယောက်နဲ့ဝင်ဆန်နေတာလားတယောက်ကြီးဝင်ဆန်နေတာလားနိမ့်တာကလည်းပြောတယ်တယောက်နဲ့ချက်နေဘယ်စတဲ့ဝိဓိတာကောင်းမင်းကြီးဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်သိတဲ့သစ္စာသိတဲ့ပုဂ္ဂိုလ်တယောက်ကိုလာတယ်လည်းခမဲကိုသစ္စာသစ္စာနဲ့ကိုသစ္စာလည်းခမဲမဟုတ်ဘူးမခမဲမချောသစ္စာလည်းမချောဘူးပဲလည်းခမဲကိုသစ္စာကိုလည်းခမဲနေခမဲနေလားတယောက်ကလည်းခမဲဟဲ့လားမဝိသစ္စာလည်းမဝိဘူးပဲလည်းခမဲကိုသူ့ကိုလည်းခမဲဟဲ့လားဒါနဲ့ဒုက္ခလည်းပွားထင်လိုက်တာတယောက်ကလည်းတယောက်ကြီးလားနေတာကလည်းတယောက်ကြီးလက်ကမှလားတယောက်ကြီးလက်ကမှလားသူသွားနေတာကလည်းဒီတို့လက်ကကြီးနေတာကတယောက်ကတော့မလားတယောက်ကြီးသွားနေတာလားဟုတ်တယ်ဒါပေမဲ့ကိုယ်ကြီးရဲ့လက်ကတယောက်ကြီးလက်ကနဲ့နေရာတော့ရှိတယ်ဆရာကတေအိုးတယောက်ကြီးလက်ကနာကတယောက်ကြီးလက်ကနာကသမင်းနဲ့တရားနဲ့သွားမလားတရားကြီးသွားတာရဲ့ဘုရားတရားနဲ့ပြန်သွားဟမ်ပုံလုံးကတော့အချိန်သွားနောက်လိုက်မခံမဲ့ပြင်ွဲဒီလိုလာကြတာမထွန်းရဘူးရဲ့လက်ချက်ပန်းကတားလေးတော့မှသူကဘုံမရှိဘူးလေဟမ်အရာဒါဒီကမှာသူ့တွေပန်းစီစုတဲ့အိုင်ခရားသိလို့မလို့ပြေးလိုက်တော့ဟုတ်သူရောက်မှချင်နေတယ်မချင်မဲ့တဲ့ပြီးလားသွားရတော့ပို့တည်ကြည့်တာဟုတ်ပါဘူးလားညမဖြစ်နေတော့သွားတော့လွတ်တည်လိုက်ကြည့်တာကဘုံလေးကွာဘဝတက်တိုင်းအမှန်ပဲနဲ့လာရတာလေဘဝတက်တိုင်းတက်တိုင်းလေဘယ်သူကလဲဆုံးသက်ပြားမထားတာတွေးကြည့်ပေါ့ဘယ်သူကသွားခိုင်းလဲဟောသရာလို့သွားတာကတဏ္ဍာနဲ့သွားတာဘာဝနာသွားဘူးလားတဏ္ဍာသွားဘူးလားစင်သာစင်သာဟုတ်မှကြည့်ဝိဇ္ဇုံးကလည်းတကယ်တရားတရားနဲ့ဝိဒ္ဓဝိဒ္ဓအစာအသွေဝိဒ္ဓဟမ်အနေတိုင်းတော့ဝိဒ္ဓတကယ်တရားတရားနဲ့သူ့ရဲ့နှလုံးသားထဲမှာလုပ်နေတယ်တမဝါယတမန္တရှိတယ်။တန်ယောကတမန္တအရင်အတွက်တည်းကလည်းသူကအချုပ်လုပ်ခံရတာအစာအဝတ်အနေအထားသာရိသာယချင်တယ်နဲ့ဒီဒုက္ခဝနာခံစားနေတာနဲ့ဒီဘာလို့လဲတင်မဝတာသမဝါယသမန္တဆိုတဲ့ဗလာတရားအစ်စ်နဲ့ပညာတရားပြည့်ဝဖို့အတွက်သူတင်မဝတာဟုတ်ရလားလဲသူပညာရပါလားဗျာဒါကြောင့်လို့ဘာသာရေးအသိဉာဏ်နဲ့ပညာပညာနဲ့သိဉာဏ်ကောင်းတယ်ဘာသာတရားကိုကြည်ညိုလို့သိတာတဲ့ဉာဏ်မှလည်းပဲတရားပညာနဲ့ဒီလိုလေးစားတာအာဟုတ်လို့လို့အများဆုံးပဲပညာရည်ရထောက်လောကသဘိပုဂ္ဂိုလ်ရည်ရခုံရပကတနာရနာမည်ကုန်ပြီရကြီးညိုတဲ့လေးစားတဲ့ဉာဏ်တို့ရဲ့တန်ကိုရစေအက်တာကလည်းအရေးအတွက်ဒီအဲ့ဒါပါလေဒီပါပါအဲဒီပုဂ္ဂိုလ်ကုန်ချတော့တဲ့တရားမဟုတ်နိုင်တော့ဘူးနာမည်ကုန်ပြီရသက်သွားမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်နာမမကရှင်းအောင်ဟုတ်လားသူရဲ့စိတ်ကမှန်မှန်မှန်ပါဟုတ်လားပညာတရားရှင်ရဲ့ကိညာတို့သစ္စာအဖြစ်နဲ့ဉာဏ်မှထိုးထွင်းတဲ့ပုဂ္ဂိုလ်ချတော့ဒီလိုမဟုတ်ဘူးပြပုဂ္ဂိုလ်ကြီးကိုမမြင်တော့ဘာမှမမြင်ပါဘူးဓမ္မမမြင်ပါဘူး
ာဘုံကြီးတော့လည်းအဲ့တော့သမဝါယသမတာသံတုံးအရေးအချင်းချင်းသီယုံကြည့်ပါလေအရေးချင်းချင်းသီယုံကြည့်အခုမာတောင်းတော့သီယုံလိုက်တာကဘုရားသီယုံလိုက်တာအရေးအတွက်ကသီယုံလိုက်တာအစင်းအတန်အနံ့ကဖြစ်ဖြစ်တဲ့မာယာအာယုကာမကုံလို့ရှင်းတဲ့အဲ့ဒီတဏှာကသီယုံနေတာဘုရားသီယုံလိုက်တာအဲ့တော့သတ္တနာပေါင်းကလားသဒ္ဒါနဝိညာဏသဒ္ဒါနဝိညာဏဒါလည်းအေးအေးသိမြင်နေတယ်ဝိညာဉ်ကပါလေပါလို့လူထွက်တယ်လူထွက်တော့မှဒီဘဝရဲ့ရှာတယ်ပြန်ပန်းဝမ်းချီပြီးဖြစ်လာတဲ့အခါကျအားရနေကုန်ကန်းလာလို့ဆိုတဲ့အခါကျတော့ဘယ်လိုသိရလို့သိရပြီကြောင်းလာအဲ့တော့ကမ္မတဏ္ဍာကောဗျာဒီဘုန်းကြီးတွေကသုံးတော့ခက်တာဝင်လိုက်ပါလို့ဝိယဝတ္တကုသိုလ်ရှိတယ်အဲ့ဒီဝိယဝတ္တကုသိုလ်လေးကသူ့ရဲ့ရုပ်နဲ့သမက်တန်တစ်ခွဲဥပါတိယသတ္တိနဲ့ကျေစုပြည့်မဲ့ဒီဘုက္ခသာနာပုဂ္ဂိုလ်ကိုပါရမီရှင်ရာဒီဘဝယဟနာကိုပါရမီရှင်ကဲယဟနာဖြစ်မဲ့ပါရမီရှင်ကိုတော့မှဓောင်းညာစိုက်နေအောင်တမန်တော်ကလုပ်တာဟဲ့ဘယ်လိုဝင်လိုက်ဘယ်လိုဝင်လိုက်ထွက်လိုက်နဲ့ဘယ်တစ်ချိန်တော့ချုပ်ချက်အမလေးပြန်ပြန်ပြန်ကလေးကြီးအောင်မယ်။ဟုတ်ပါဘူး။သာသနာမှာသူ့ရဲ့ဓာတ်ရင်လိုက်ဆောင်လို့ပြီးပြီးရအောင်ရှင်း။အဲ့တော့ဝင်လိုက်ကြလဲဝင်လိုက်ကြလဲဆိုတော့သာသနာကခုချင်းတော့မဟာဒီကောင်းကြီးတော်တော်စိတ်လိုလိုက်ကြအောင်လို့အဲ့ဒါခုနာမသိတာသိတာဟာတာ။စိတ်ဓာတ်ဟာစိတ်ဓာတ်ဟာဆိုတာဘာလို့ဒီမှာလို့ကြားနေစိတ်အလိုလိုက်တော့ဘူး။စိတ်ကိုလိုလိုက်တော့ဘူး။ဟုတ်လား။အဲ့တော့ကုလိုက်ရဝိသေသကပါတယ်လို့စိတ်ဓာတ်ဟာတိုင်းခွန်လိုက်စိတ်ဓာတ်ဟာဖြစ်ပြီစိတ်ဓာတ်ဟာတာဆိုမယ်ဘယ်လိုပါမဟုတ်ရဟမ်ဒါလိုလိုက်တာဘာဖြစ်လဲတို့လိုလိုက်တာလေဆရာကတော့အာထုတ်တယ်ဟုတ်ပြီလားအာလုံးကတော့ဒုက္ခရောက်တာသူရဲ့လက်ထက်ကနေကနေလက်ထက်၆ချက်တော့ဆွဲပါတယ်ကြာနေဘုဒီလိုပဲလက်ထွေရင်နွားချောင်းရင်မွေလာသူဒီကိုချောက်ဘဝနဲ့ဒေနနနာသစ်စီရရဲ့နဲ့ဒုက္ခတွေရောက်ပြီးရပြီသူ့ဝိညာဉ်ကဘာလုပ်တာလဲဒီရုပ်ရှင်ဝိညာဉ်ရဲ့ရှိနေခဏမှစဉ်းစားပြတဲ့ချိန်တိုင်းကျဲတာနာဘဝကိုအင်းချင်းချင်းတရားလို့ပြောတယ်သိနေကြတယ်ဟုတ်လားဒါကဝိပဿနာဆိုတယ်ဘုမုဘုပ္ပနာဆိုတယ်ဘုရားဟုတ်ပါလေဘုရားကလည်းဟောနေရလေညာယုံပါလေယုံကိုတကယ်ကိုယုံပါလေခွန်ကြီးဒါများတော့ဒါသူကတော့ပုံတန်ရဖို့အချင်းနဲ့ဝင်လိုက်တယ်ဘုရားတို့ဝိမာနာဆိုတော့ဝိမာနာဘုရားဝိမာနာဘုရားခொနေရဆေးရလေးဘုရားကမနည်းကိုအောင်ပြီးတော့မှအမလေးဟမ်မတ်ချင်းနဲ့မိမအကောင်းရတာဟမ်ကွာတော့ဘုမတော်မဝဲရဆက်ရက်ဖြစ်တယ်ဆက်တယ်လာလိုက်တဲ့ဖုန်းတကွမ်းမနဲ့ဆက်လိုက်တဲ့ဖုန်းကြွီကြွီနဲ့ကိုတက်ဆိုရင်ခွင့်ပါလေဘုရားတဲ့ကနာကိုတော့ဘုရားတဲ့ကတော့ကနာတက်ကြတာ၆ချက်ကြီးတော့ဒါနဲ့အာပြန်ဆင်းရအောင်လို့ဆိုတော့စိတ်ပြေကလေးကမှဆေနာမဝိပါဒနာဆိုတော့အကျံနဲ့လူထွက်ပြေးတိုင်းလူထွက်ပြေးတိုင်းပါတယ်ဆေနာမပြေဘူးဆေနာအေးယူလို့လာတာဘုံဝိညာဉ်ကဆေနာကလေဆေနာဆေနာချောင်းရခနဲ့ယူခဲ့တယ်နော်အရှင်တွေ့တာဟောတယ်ဘုရားဟောတာကိုဆေနာကဟောတာကအမလေးခါရဲအိမ်မှာဒီကနေ့ပြန်သိမ်းတာဒါနဲ့အဲ့လေကလေးတော့အပြက်ကခလုံးကိုထောင်းမောင်ချီရှိရတာကဒီမော်တယ်ကမလာလာလာသူတနည်းပုံနဲ့မှသူကဘွားဘွားဘိုက်ကဆူသွားဆုံးကိုကမောင်မောင်နေရောတော့ပေါ့ခသားကနည်းနည်းဘွားဆောပေါ့သမီးဘာရခကမှအမျိုးသမီးမှလည်းကိုကောင်ကတော်တော်လေးမွေးလို့မူနေတယ်အဲ့ဒီလိုက်တာမူပေါ့ဟုတ်ကြောင်းမဒီကလေးရှင်နေတော့အဲ့ဒီလိုက်တာများရှင်ကာယယထာလက်ကာယနဲ့ဆွေကဖာရချာ
ာနာကျင့်တယ်ကျွီးကျွီးတယ်သိရင်တော့ဆရာကွာဟောင်းကလည်းသိညာဆရာဆရာဖြစ်တယ်လို့ပြောတချို့ကအဲ့ဒီအဲဆုံးကလုံးလုံးမသိခံအချမ်းမိတ်လည်းတည်ပြောမှန်တာတင်တာကိုယ်တော်တော့ခြေကရရတာတန်လင်းချင်းမှောက်ပြီးပါလာအောင်ရခိုက်မတ်တညာကိုယ်ဝန်တဲ့မတ်တညာရနေအစ်စ်စဲချင်းနောက်ကျင်နေတာအောင်ရခိုက်ကြည့်တော့အာဓုပအရညာဟုတ်ပါတကယ်ရှင်းစရာဘာလဲအာရှင်းပြပြဟင်ဒီလိုကျင်တော့ကယူတတ်တာကာမတဏ္ဏဒါသမီးလျောက်ရရလို့သံဝေတွေးလာတာတော့ဘဝတဏ္ဏလင်းငန်းတယောက်ဆက်ငါရောက်တော့အဲမပေါ့လေဆက်ငါရောက်တော့လို့ပါနဲ့လောဘကြီးတယ်နော်လင်းငန်းတယောက်ခဏရောက်တော့ရတယ်ခါကျတော့ဝဲနေလေဟောတော့ကသမီးမောင်နဲ့ပြန်အောင်ကြတာကရှင်ပြမြုပ်ပြန်သွားမယ်လေလေဆိုတဲ့အတိုင်းပေါ့လေပြန်အောင်ကြတာကွာဒီမိုင်းကွာဒီရတဲ့အိလေလန်းနေဒီလန်းနေကွာသိရောလေးကွာခက်မမီးဟင်ပါလာမခက်တာဒီမိုင်းမိုင်းဟင်ဘယ်လိုခြေလဲနေချစ်တော့မော်ရဲ့ခြေပေါ်ခွဲတဲ့ပြညာလေးကြီးနားလည်းပါလိမ့်မောင်းအဟုတ်ကမရဲ့မဲပြန်ကိုတင်မောင်းကဟောက်ဟောက်နေရပါတော့ငန်းတနာချင်းဖြစ်လေနေတာဒါနဲ့ပြိတ္တိရလေးကြာလို့သာသမီးကပြောရမယ်စီဝိုင်းကသူမကြီးဟမ်စီဝိုင်းကသူမကြီးအကျွေးတွေကသူမကြီးတရားတဲ့နုစုကတရားခရစ်ဝင်ကတရားလက်ဆွဲကတရားဒီတရားတွေကြာသူကြာကိုသွားတာမဟုတ်သားကိုရောက်ဘူးပါမစိတ်ကညစ်ဒီကြတဲ့သေဘောလက်မှတ်ကိုမမေ့နိုင်ဘူးဘုရားရဲ့ဘာဆောင်သိနေရသည်တဏ္ဍာကာနဲ့ခင်မမဖြစ်တဲ့ဘုရားဘုရုံးကလူများဖြစ်နိုင်အောင်လားခင်မကုန်းကလေးမှာမတို့ပြထားခင်မမေ့နိုင်ဘူးလားဘုရားကလည်းလက်ပြီးထောက်လို့မှာတော်တော်လေးကြည့်မောင်ကြီးခလာလေးအရင်တော့ဘောကတည်းကဘုရားတင်ော်လေးရတာမျိုးမောင်ကြီးဘုမကြီးတန်းချင်းပေါ်တွေ့တဲ့ဇင်ော်လေးဘယ်တော့ချစ်ဖို့ကောင်းလဲမောင်ကြီးတရားတာတင်တယ်နန်းကြီးပေါ်လာကန့်ထိုးလိုက်ဟောင်းမှာပွားပြီညာဟင်ဝိမဝတ်တယ်ဗျာသာသနာလေးချင်းဝကြီးကသူလေးချင်းမကြီးကမတော့ကလေးကသူလေးတွေ့တာသူလေးတော့သူတားရတဲ့အကြောင်းရှိတယ်လားမှန်တယ်လို့မသိဘူးငါအဲ့လိုပြောတာဒီမှာမဟုတ်ဘူး။ဒီအခုဒီမှာပြောတာမှာမဟုတ်ဘူး။ဟုတ်တယ်လေ။အိမ်တော့အရာကဒုက္ခလည်းရမလားဆိုရင်တော့ဖြစ်တာ။အခုဒီတော့လည်းတက်တော့ဘာလဲညာလို့ဖြစ်တာ။အခုလည်းကြည့်တယ်။ငါအိမ်တော့ဒီလိုမှပြီးပုံကြီးမပါဘူး။အခုချိန်ခါရတဲ့ခါရညာဆိုတော့စိတ်ကောင်းကြည့်သွားတာမှန်။ဒီဘုန်းကစိတ်ကောင်းကြည့်သွားတာဒီဘုရားကမှန်တယ်။အဲ့ဒါနဲ့အာဓုပဉာဏ်အနိစ္စဉာဏ်ဒုက္ခဉာဏ်အနိစ္စဒုက္ခအနတ္တဉာဏ်အဲ့ဒီမှာအာဓုပဉာဏ်ကဖတ်ဆိုထားတဲ့သင်္ကန်းကိုယူတော့မှအမှတ်ပြောတာ။ထောက်ရောက်သွားတဲ့အခါကျတော့အိမ်ကြီးမှကတ်တယ်လို့ခေါ်ရပြီ။ယော။ခေါ်တဲ့ဒီသင်္ကန်းကြီးပိုက်လို့ခေါ်တဲ့ဒီသင်္ကန်းကြီးပိုက်လို့ဒါနဲ့ဒီလိုမှတော့သွားတဲ့သူကိုပြန်တိုက်နေလို့သွားတယ်ခေါ်တယ်ကိုယ်ကသူ့ဘာနဲ့သူမာရီ။ဗာများဖြစ်ငါသမီးနဲ့တရားများလားပေါ့လေးယောက်မှကြီးရ။ဒါနဲ့ပုံကမှလည်းဗာများလို့လည်းမပြောတော့တာကလည်းမပြောဘူး။ဒါနဲ့ဝါရီမောတက်တာ။ရော။သူတကယ်ကိုမြင်နေပြီလေ။ရော။ဆက်ကမလေး။ဆက်ပါ။ဆက်ပါ။မမရရဲ့ရှင်းပါလို့တရားလုပ်တာ။ဟာမဟုတ်ပါရဲ့။ဒါမှလည်းကြီးယောက်ျားသင်္ကန်းကိုသွားလိုက်ပြီ။ဒါနဲ့အချိန်တည်းပြရမှာပါ။သူ့ရဲ့အချိန်တည်း။အမေကလည်းအချိန်တည်းပြပါ။ပြန်လာပြီပေါ့လေ။ဒီကံပြန်လာမှာပေါ့။ဒီကံပြန်လာမှာသိ။မြေပြန်လာမှာလားဆို။ဟင်
်ကြမလာဘူးဘာဖြစ်လို့လဲညီအိတ်ကုန်ကြီးလေညီအိတ်ကုန်ကြီးလေဂျိုးကုန်နေလို့ပဲညီအိတ်ကုန်ဂျိုးကုန်နေလို့ပဲမိုးပြူမလို့ချနေတာညီအိတ်ညာတော့အာဇူဝန်ချငါတော့ဒီနေ့ကြည့်ကြတာမလာဘူးရပါကြည့်ပြီမြန်လဲအချိန်တည်းကမှာသူကဆက်ဆိုင်ဆက်တယ်ကွာတွားရင်ကနေမှာတွေ့ရချက်ပြည့်တယ်ကိုပြန်ပြီးတော့မှငါချောင်းလဲဒုက္ခပြရတဲ့ဒုက္ခတာမီရှပြရတဲ့ဒုက္ခမယံမောက္ခနဲ့ဒုက္ခတာမီသုက္ခရဲ့ဒုက္ခဖတ်ပြီးတော့ရှင်းပါရက်ကနေတာမီရဲ့အမောက္ခခံရတဲ့ဘဝတာမီရဲ့ပြောင်းဖို့ခံရတဲ့ဘဝသမီးရဲ့ငါးကိုက်ကိုခံရတယ်ဘဝသမီးရဲ့တောက်တော့ခံရတယ်ဘဝဒီလိုကြီးရလားဘုရားဆုအဲ့လိုမြင်ဘူးလားမြင်လားဘုရားဘုရားဆုမြင်လားလို့မမြင်ပါဘူးမမြင်ပါဘူးမြင်ရမယ်သူ့လိုလို့ဘာသူ့လိုမမြင်လို့သူ့လိုမလို့သိတာဟုတ်လားဟောမကြည့်အဲ့ဒီဒုက္ခတွေကိုမြင်လိုက်အဲ့ဒီဒုက္ခတွေကိုသိရတယ်အော်မြင်လာပြီညာခင်ဗျာမြင်လာပြီညာအော်တမန်တမန်တမန်မိငါ့ကို၆ချက်တည်းပြတ်ထွက်နိုင်တယ်မင်းနဲ့ဒီကလေးတွေကြားဒီမယားတွေကြားဒီတဲ့ကြက်ဒီသွားတွေကြားမှာနန်းနန်းဆော့ဆော့ချိတ်ကိတ်ကအင်းကြီးချက်ကအငတ်ခံလိုက်ရတယ်မင်းပဲတလားတော့သွားရင်လို့ဟောခင်ဗျာခင်ဗျာတနတ်နဲ့ချက်သိပြီပฏิဝိကသနာသနာကပတ္တတော်နတိကိဉ္ဇနံဟဲ့တနာချက်ကောမသိလေတော့မှသိပါရဲ့ငါကရှင်းမလားဒီတို့ဘယ်တော့သူ့ကိုအောင်လို့တည်လို့လဲရှင်းတဲ့မင်းကြီးအေးနဲ့အောင်ဆုတ်နေတာဘယ်သူလဲအပြည့်အစိုက်တွေခိုက်တာဘယ်လဲဘယ်သူဒီမှာအတိမတင်ရတာလဲဘယ်လိုရှင်းမတင်ပါနဲ့ဒီလိုရှင်းမတင်ပါနဲ့ပြည့်ချင်းစိုက်ချင်းနဲ့ကိုယ်ကလည်းကတော့ဖြစ်တယ်ဟုတ်ကဲ့လားဟုတ်ပါဘူး။ဟောလူကမခံရတယ်၊ဒီလူကခံရ။ဟောလူရဲ့အချင်းတွေကခံရ၊ဒီပြည်သားများဝင်ကိုခံရ။ရှင်းချင်းတို့ကဒီသိမ့်ဝါလို့ဖြစ်နေရတာ။တဏှာကျိုးလျာတော့ကကလျာတော့ဟုတ်ကဲ့လားဟုတ်ပါဘူး။ဒီလောက်ဟောလူမှာတဏှာကိုလက်ကမွေးချောက်လို့ဆိုတော့ဒုက္ခရောက်တဲ့လူမှာတော့အခြားရှိသေးလား။ရှိပါဘူး။ရှိတော့စဉ်းစား။ဒါတော့မှတလန်းဒီတလန်းဒီတလန်းဒီခေါ်ရတာလေးတော့မှအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာရေဘာပါမြင်လာလဲ။ဟုတ်မှာဒီလက္ခဏာရေဘုံမသရာချက်လာဖြစ်ကြလာရေ။အနာကဖြစ်ဖြစ်ရှုတဲ့ဉာဏ်ကမဲနေမလာနဲ့နေမလာနဲ့နေလာရင်ငါဒုက္ခရောက်သွားမှာဆိုတော့မှဘုမလာနိုင်အောင်ခန္ဓာပါပါရအောင်လုပ်ရတယ်။ဘုသူအကြောင်းပေါင်းပေါင်းသိလို့။နေလေနေနေငါကောင်းရတယ်ငါကောင်းဖို့လို့မှမရဘူး။နေမကောင်းမကောင်းမသိရင်ကနေကိုခင်းအောင်လုပ်မယ်မကောင်းမသိရင်မကောင်းမသိရင်မကောင်းမသိခင်းအောင်လုပ်ရခင်းနေတယ်ခန္ဓာရောကာယရောတို့ရမယ်အဲ့ဒါကလေလေနေအောင်သိရချက်အမှန်ကြီးပဲလို့ဘိုင်ဘယ်နဲ့သိရတာကသစ္စာဉာဏ်ဘာညာလေးဉာဏ်လေးဒုက္ခဝိဒုက္ခကသကုမကျတရားနဲ့အမြဲတည်းအဆောင်နဲ့ချက်တဲ့တဘောနိမဒုက္ခပဲပြင်းတယ်သူ့အလုပ်ကိုဘိုင်းဘိုင်းနဲ့နဲ့ပြင်းနေတာကသစ္စာဉာဏ်နဲ့နဲ့တဲ့တော့မပေါ့နိနောက်တည်းငါရဲ့ဝိဒုက္ခရောက်မဲ့လို့ဒီကမကူနဲ့ချိတ်ချောက်နေတဲ့ဉာဏ်လေးပေါ်လာတာကဉာဏ်ပါဉာဏ်လေးပါလေလို့သစ္စာဉာဏ်ဉာဏ်ပါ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 သမုဒယတာနိဟာနတော်နိဒန္တတချို့ဉာဏ်ပါဉာဏ်နဲ့ပါဘုရားကလက်လွတ်လို့ဒီတိုင်းပေါ်ရင်နားမတယ်မှာရှိမှာပါရဂါလေးနဲ့ပြပြရတာဆရာသိနေတဲ့နေရာလေးနဲ့ဘုရားဒီလိုမှမဟုတ်ဘူးမလို့ဘုရားနားလည်းဘုရားကလားဟုတ်တယ်ဘုရားမောနေတာကဟဲ့ဒီသနာရကကိလေသာတွေဒီလိုတာဖြစ်အောင်ခြေစက်တယ်အားလုံးပေါ်ကြရတယ်။ပုံမှန်ကျတဲ့ကားလည်းလမ်းဆောင်ရင်လည်းခန္ဓာပေါ်ကျတော့ခန္ဓာပြည့်တယ်ပါ။သိတယ်ညာပါ။ပြီးသွားတဲ့ဒိဋ္ဌိဝိသိကိစ္စတွေကဟုတ်အမှုရရဲ့ဆွရခြင်းရခြင်းရကသစ္စာသစ္စာဘယ်နှချက်ဆိုင်လဲ။ကျောင်းလေးရောက်တော့တာလည်းတည်ကြဗျာ။က
จังไรยังหาที่อะไรประตูจังก็มองที่ตรงไหนไอ้เจ้ามาสอนเจ้าอะไรไอ้ที่วิตนาตานาตกตนาตนาตกตานาตกมองที่เดียวปริเวทตนาตานาตกบัดดาตอนักที่ตนาตนาบุญยังว่าไม่ที่นั่นเลยเนี่ยแต่จะนำดุริยางค์มาสุขภาพใช่ไหมล่ะเฮ้ยร้านเนี่ยเสร็จแล้วมาพยายามจะมาอยากจะมาเต็งเอาไว้เต็งเอาไอ้ช่องเราอยากจะมาเต็งเอาไว้ทักกันเลยเต็งเอาไว้พี่เด็กกันจ้ะโอ้สุดาล่ะไม่หลานตาไม่ก้องยันเลยว่าท้าวที่เจ้าที่จ้าไม่ก้องกันเลยว่าเนี่ยท้าวที่เจ้าที่จ้าเนี่ยไม่ได้เจ้าหน้าเราเราสุดว่าแต่ชุดนี้อยู่ไม่มากหรอกงั้นมันงั้นใครๆจะรู้ยังไงวะอยู่ในห้องเราม ันอยู่ใส่ต้องมาลงหน้าปีกเวทองคุณมีความคิดออกตัวเพราะเป็นไรเฮ้ยไอ้เราไปเนี่ยนี่ก็การเลยมาเลยทำให้จบที่ฉันรู้จักปุ๊บโฮ่าทำมาปุ๊บก็หมดตัวก็ได้มาที่บ้านพระมารียาที่บ้านท่านเนี่ยเส้นเล็กๆมาช่วยทำเลยความยามอาชีพอะไรจ้ะคันคนเดียวที่ยังไม่ช่วยประตูช่างกำลังติดตนาจังก็มองตีนี่ไปแล้วโยกินีตนาจังก็มองตีนใช่ไหมตุลาการมาอยู่ข้อพิจารณาตู้แหน่ป้าอุดเชี่ยข้าเนี่ยไปอ่ะเนาะทำไมเชี่ยแกมันมาทำชิบุโน่เอริมันตุลาการนั่นแหละเนี่ยฮะทีนี้เราทีนี้เราเที่ยวป่าไหนมันดูด้วยเสียงแม่ตุลาการตุลาการว่าแม่เที่ยวป่าไอ้ยศแม่เหนียวสังเกตุตุลาการช่วยแม่บุรุษเที่ยวป่านะไม่อยู่ทุกข์ดอกนะไม่อยากเอาเนี่ยเรียกไม่ได้หรอกมาเลยโอรุงาใจมันมีเสียวใจน้องยิ่งยูรู้ได้สันนั่นเองชีลงกันหรอกเรียกมาเลยชอบไปอะกูจะใจมันมีเสียวใจน้องยิ่งลูกยิ่งสาวยิ่งเด็กสันนั่นไม่ได้เลยลูกมันก็น่ารักบ้างตั้งนานแล้วไม่ใช่ตั้งนานแล้วไม่ใช่ใช่ไหมยังไงอะไรยังไงอะไรยังไงไปดูไปดูกันเลยจ้ะอาปิตาดูเนี่ยแหละครับท่านเนาะอันนั้นตั้งอะไรกันฮะถ้าคุณดูยานาที่คุณชอบอะไรตัวพยานของเราชอบยานาพยานชอบยานาการมาอันนั้นพยานกันเนาะพยานที่มาตู้เย็นที่ติดเทียนที่ละบาลนะเทียนละบาลมาเลยตู้เย็นทำไมเราต้องพยานกับพยานละพอกันนะอันนี้มันมาจากพยานของตุ๊กยาของเราอันนั้นคืออะไรอันที่ยานาไหนเนี่ยยานาตั้งอะไรมาเอาไว้ให้ပါနေတယ်တာဝန်ကညာဖြစ်လာတယ်ဆရာဘုရားရှင်ပြောတယ်ကြရားဟောတယ်ဖယားတရားဟောတယ်ခြံတရားလားသစ္စာတရားလားဟုတ်ပါဘူးအဲသစ္စာမှန်ရှိခန္ဓာတည်းရဲ့ပါသစ္စာသိတဲ့ဉာဏ်ကသိသွားတဲ့ကိလေသာတွေကသမှုရရဲ့ချုပ်ရရဲ့သိရတာခန္ဓာဉာဏ်ရောက်သစ္စာကိုရောက်လို့ဉာဏ်သုံးရက်နဲ့ပိုင်ပိုင်နဲ့သစ္စာဉာဏ်ခေတ္တဉာဏ်ခေတ္တဉာဏ်သုံးရက်နဲ့သိရမှသာမာတို့တော်ရမှာဖြစ်ကြအဲ့အရိယသူတော်ကောင်းတွေကသစ္စာကိုဉာဏ်နဲ့ဉာဏ်နဲ့သိလို့လဲ။ယောဂီတို့လည်းတိကွသောတာပန်သိခြင်းနဲ့ကိလေသာပါခြင်းနဲ့အရိယသူတော်ဖြစ်ခြင်းနဲ့တည်းတဏ္ဏဝိတ္တနာထာကိုတဏ္ဏသမုဒိယတော်ကလေးဉာဏ်နဲ့ဉာဏ်နဲ့သိရတယ်။ဆရာသိမှပြန်ဉာဏ်ပုံကံပါလို့ပြော။မင်းကတော့အာယုခဏထွားတယ်ဉာဏ်နဲ့ဉာဏ်နဲ့။ဘယ်လိုဉာဏ်နဲ့ဉာဏ်နဲ့ที่ก็ไปชาไหนก็ดีกว่าตอนนั้นที่คนที่ยากเนี่ยก็จะได้ชาตาลูกขอ